ခန်းလေးစပင်ရှိရှိဆေးချဲမျက်နှာနေ့စဉ်နေထွက်မှသည်နေဝင်သည်အထိကျုံးပေါ်မှတွေ့ကြုံသင့်များသည်အားလုံးတို့တော့ဖြည်းဖြည်းလေးလေးနှင့်အသားကျနေပြီဖြစ်သည်လန်းဆန်းသောနန်းနက်ခင်းတွင်တောက်ပသောနေရာကျဲပြောသောပင်လယ်ပြင်လက်ဆက်အေးမြသောလေကောင်းလေတန်းတို့ဖြင့်ပျော့ပျော့ရွှင်ရွှင်ကစားနေကြခြင်းဖြစ်သောကြောင့်ဘဝသည်အခြားဘာကိုမှမျှော်လင့်စရာမလိုအောင်ကိုပြည့်စုံနေသဖြင့်အချို့အရာများကိုလည်းမေ့နေကြပြီဖြစ်သည်။မွန်တဲချိန်ကိုနီးလာသည့်အခါအလင်းရောင်တန်းသည်လည်းတက်မတ်လူနီးပါးကြားရောက်နေပြီဖြစ်သောကြောင့်နန်းနက်ခင်းအလင်းရောင်သည်ပလဲသားလိုချောမုတ်ကပြောင်းလဲတောက်ပနေသည်။မွန်တဲကနီးနေမင်းထံမှဖြတ်တန်းလာသည့်အပူချိန်သည်လည်းအရှင်ဟုံတစ်ခုဖြင့်မှုတ်ထုတ်လိုက်သလိုခံစားလိုက်ကြရကအလုံးသောကလေးများသည်အပူရှင်ကိုပုံးဆောင်ရန်အတွက်နီးဆက်ရာအရေးရှိရာစီသို့အပြေးဝင်ရောက်သွားကြကနာနာနေနေလဲလျောင်းနေကြရင်တချို့ကအိတ်များမင်ပြောနေတော့သည်နေလေကင်းဘက်တွင်ထူးထူးဆန်းဆန်းဖြစ်ရများရှိသည်တောက်ပသောပင်လယ်ပြင်သည်မြင့်တက်လာပြီးပြင်းကြီးနှစ်ခုအဖြစ်ထူးဆန်းစွာကွဲထွက်သွားကြပြီးတန်နာကြောက်တန်းနှင့်ကုန်းမြင့်ပေါ်ရှိကြုံလှီနေသည့်အုံမြင့်အချို့သည်ကောင်းကင်သို့ကြွားတက်လာကြပြီးပုံမြင့်သောအပိုင်းတွင်ချိတ်တွဲကကုန်းနှမ်းပေါ်မှရင်ဆက်များကဲ့သို့တသိမ့်သိမ့်လှုပ်ရမ်းနေသလိုမျိုးမဖြစ်နိုင်သည့်မြင်ကွင်းများကိုမြင်နေကြရသည်တခါတည်းမြေပြင်မရှိသည့်နေရာမျိုးတွင်လည်းမြေပြင်ရှိသည့်အောင်ဖြတ်ခနဲမြင်လိုက်ကြရသည်ဘက်ကီက၎င်းတို့ကိုတန်လှက်များအဖြစ်မှတ်ယူထားပြီးငမန်းများရှိသောရေပြင်ကျဲပေါ်မှတန်နာကြောက်တန်းများတို့လည်းညီသူမှမသွားနိုင်သလိုထို့ကဲ့သို့သောထူးထူးဆန်းဆန်းမြင်ကွင်းများကိုလည်းမြင်နေကြဖြစ်သဖြင့်လစ်လျူရှုထားလိုက်ကြတော့သည်နေ့လယ်နေခင်းဘက်တွင်ထို့ကဲ့သို့ထင်အောင်ထင်မှားဖြစ်စေသောတန်လှက်မြင်ကွင်းတို့သည်ကောင်းကင်နှင့်တဆက်တည်းဖြစ်သွားပြီးနေမင်းသည်လည်းဒေါသခိုးတောက်သောမျက်လုံးများဖြင့်မြေပြင်ကိုစိုက်ကြည့်နေသောယောင်းထို့နောက်နေ့လယ်ပိုင်းကုန်ဆုံးချိန်တွင်နေလုံးသည်လည်းကျဆင်းသွားသည့်အခါတန်လျက်များလည်းလျော့ပါသွားပြီးမိုးကုတ်ဆောင်းဝိုင်းသည်ညီညာပြန့်ပြူးကာအပြာရောင်တန်းလာသည်မကြမီအေးမြလာတော်မူအရေးရောင်များနှင့်အတူအမှောင်ဤချင်းချောက်မှုသည်လည်းတပါးထဲပါလာခဲ့သည်နေလုံးကွယ်သွားသည့်အခါအမှောင်ရိပ်သည်ကျွန်းပေါ်သို့ကျရောက်လာခဲ့သည်မကြတော့မီကာလတွင်ဝေးလံလှသောကောင်းကင်၏ကြဲရောင်အောက်တွင်တဲကလေးများမှလှုပ်လှုပ်ရွရွဖြစ်လာတော်မီသို့တော်ညာလဲအလုလုချင်းကစားခြင်းနှင့်အစားတောက်စသည့်တနေ့တာကိစ္စများတွင်မြောက်ဥရောပ၏ဓလေ့ထုံးစံအတိုင်းရှင်တန်ကြီးပြင်းခဲ့ရသည့်သူတို့ဖို့တော့လက်ရှိကြုံတွေ့နေရသည့်အခြေအနေကိုလိုက်လျောညီထွေဖြစ်အောင်စူးစားကာနေနေကြသည်ကောင်းငယ်လေးပါစီဗဲသည်တဲတဲကိုလေးဘက်ထောက်ဝင်သွားပြီးကလေးကပြန်ထွက်မလာတော့ဘဲနှစ်ရက်လုံးလုံးသချင်းထဆူလိုက်ငိုလိုက်လုံနေတော့ကြောင့်အားလုံးကသူ့ကိုယူကြောင်ကြောင်ဖြစ်နေသည်ဟုထင်လာကြသည်ကစားလဲမကစားတော့ဘဲတတိယတိုင်းငိုနေသဖြင့်မျက်လုံးများနီရဲဖောင်းမှုနေပြီးတနာစရာဖြစ်နေတော့သည်ခန္ဓာကိုယ်တင်းညက်သောကောင်းလေးများကိုအသေးလေးများဟုနာမည်ပေးထားသည်အထွားဆုံး Ralph မှစ၍ Simon Robert Morrisစသဖြင့်အစဉ်လိုက်ခန္ဓာကိုယ်အရွယ်စားသေးငယ်သွားကြပြီးအောက်ဆုံးတွင်အသေးလေးများဖြစ်ကြသည်သူတို့သည်အသက်6နှစ်အရွယ်များဖြစ်ကြကအားလုံးထက်တိတိသာသာကွဲပြားကြသလိုအစော့လဲတန်ပြီးသူတို့နေခြင်းသလိုနေကြသည်မှဲ့လားမမှဲ့ဘူးလားကောင်းလားမကောင်းဘူးလားတော့မစင်စားကြပဲလက်ကမ်းမိသည်မျှတတိများကိုသာတနေ့ကုန်အောင်ခူးစားနေတတ်ကြသည်ထို့ကြောင့်ပင်သူတို့သည်အငဲလိုလိုဗိုက်နာနေကြသလိုမကြာခဏဆိုသလိုလဲဝမ်းလျှော့နေကြသည်အမျိုးအမည်ပေါ်ပြနိုင်စွမ်းမရှိသည့်အမှောင်တွင်းမှတစုံတရာကိုကြောက်သည့်ပြဿနာကိုခံစားနေကြရပြီးထိုကြောက်စိတ်ကိုသက်သာလိုသက်သာညာတဦးနှင့်တူတိုးဝှေ့ပူကတ်ကာနေကြသည်အဲ့ချိန်စားချိန်မှလွဲကတောက်ပသောရေဆက်ရှိကမ်းခြေသဲပြင်ဖွေးဖွေးပေါ်တွင်ရည်ရွယ်ချက်မရှိတနေကုန်တနေကန်ပြေးလွှားဆော့ကစားခြင်းဖြင့်သာအချိန်ကုန်ကြသည်မိခင်များကိုလွမ်းဆုံငိုကြွေးခြင်းမျိုးကိုတော့ထင်သလောက်မတွေ့ကြရပေသူတို့ဤသားရည်မှလည်းညိုညင်းညင်းအောင်ပေါက်လာကြသလိုတကူလုံးလည်းညစ်ပတ်ပေးရင်နေကြသည်ခယူသင်းတန်ကိုတော့သူတို့နာခံကြသည် Ralph ကခယူသင်းမှောက်ကခေါ်လိုက်လျင်သူတို့ရောက်လာတတ်ကြသည်
Rabdi, Lugam Jiwe, Kalimyaga, Tugu, Anna Shidu to Upe, Ayatabi Nakanjin Tenadlo, Lusu Via Digo, Piosiat Kupie, Singwin Zajin Jamlet Tenadi. Tomaho, Tro Osu di, Lugam Jimiane Patalim Shibe, Yue du Miada, Abound them Puega, Go Satan di Dai, Piu Muni Tayanguda, Singwin Zajadi. သူတို့သည်မြေလေးတစ်ခုဤဘေးတွင်ရှိသည့်တဲပြင်းမော်တွင်တဲများဖြင့်ရဲတိုက်စောက်တန်းကစားလေးရှိပြီးထိုရဲတိုက်လေးများမှာတပေမျှမြင့်ပြီးအုံကုန်များပန်းချောင်များနှင့်ကြောက်တုံးလှပများဖြင့်တစားစင်ကြသည်ရဲတိုက်များပပလဲတွင်ရှုပ်ထွေးများပြသောအမှတ်သားများလမ်းကြောင်းများနန်းရံများနှင့်ယထာလမ်းများဖန်တီးကြရာသူတို့စိတ်ကူးနှင့်သူတို့အတော်လက်ရာများလှသည် တဲ့ပြင်းမော်တွင်ရဲတိုက်ဆောက်တန်းကစားနေကိုတိုက်ပျော်ခြင်းမဟုတ်ပေမဲ့စိတ်ဝင်တစားရှိကြသည်။ကစားရာတွင်၃ယောက်တို့ဖွဲ့စည်းဖွဲ့၍ကစားတတ်ကြသည်။လုံးလုံးဆယ်ကစားနေကြသောသုံးယောက်တွင်ဟန်နရီကအကြီးဆုံးဖြစ်သည်။သူသည်မိအကြီးကျယ်လောင်ခဲ့သည့်ညနေကလေးကကြောက်သွားခဲ့သည့်မျက်နာတွင်တပြည့်သည့်မှဲ့ရောင်အမှတ်ကြီးရှိသည့်ကလေးတစ်ယောက်နှင့်အမျိုးမကင်ပါ။သို့သော သူသည်ချင်းနေအားလုံးကိုနားလည်နိုင်လောက်အောင်အရွယ်မရောက်သေးသဖြင့်ထိုကလေးလေရင်ပြန်ဖြစ်အိမ်ကိုပြန်သွားပြီးဟုသူ့ကိုပြောပြနေဆိုလှင်လဲလွယ်လွယ်ကူကူပင်ယုံကြည်နေလိမ့်မည်။သူနှင့်အတူတူကစားနေသောအခြားကလေးနှစ်ယောက်မှာဂျွန်မော်တွင်အသေးညှက်ဆုံးဖြစ်သည့်ပါစီဗယ်နှင့်ဂျော်နီတို့ဖြစ်သောကြောင့်ဒီနေ့ကစားပွဲတွင်တော့ဟန်နရီကခေါင်းဆောင်တယောက်လိုဖြစ်နေသည်။ပါစီဗယ်မှာကြွတကောင်ကဲ့သို့အ
lu ga thwa thwa chan chan shwe yang sa bae ne chi kaung da law yan lu dat tu klei phit ba di yakhu atu tu ga sa ni ja di niya twin no tu ko dai sai wen da sa shi ni di twet yu yu ju ju phit ni bon ya di klei tong yauk di tae pyin lwin du thauk ga ngin ngin tat tat ga sa yin ngin chan ye ya ni ja di roger ne morris di mi bon saung di tru taung won pi song chain phit ta phit ye chu sin yan to de ma thwa la ga ja di roger ga ကလေးများကစားနေရရဲတိုင်းများချားမှတဲ့တဲ့ဖြတ်လျှောက်သွားရင်ရဲတိုင်းများကို6ဖြက်ကန်ပစ်လိုက်သဖြင့်ပန်းများသဲတဲ့သို့မြုပ်ဝင်၍ကြောက်တုံးများလည်းပြန့်ကျဲသွားသည်မော်ရစ်ကလည်းရဲမောလှည့်နောက်ကလိုက်လာပြီးရဲတိုင်းများကိုသူကထတ်၍ချက်စီးသွားပြန်သည်ကလေးသုံးယောက်သည်ကစားတာကိုရက်လိုက်ပြီးသူတို့ကိုမောကြည့်နေကြသည်သို့သောသူတို့စိတ်ဝင်စားတိစောက်ထားသည့်အရေးကြီးအမှတ်သားများမှာမပျက်စီးပဲအကောင်းတိုင်းရှိနေသေးသည့်အတွက်ကြောင့်သုံးယောက်စလုံးဘာစကားမှမပြောဘဲငြိမ်နေကြသည်။ Possible တယောက်သာသူ့မျက်လုံးထဲသဲများဆင်သွားသောကြောင့်တဟင်းဟင်းဖြင့်ငိုနေပြီး Morris ကတော့အဝေးကိုထွက်ပြေးသွားပြီဖြစ်သည်။အိမ်မှာသာဆိုလျင်အခြားကလေးတယောက်ကိုမျက်လုံးထဲသဲဆင်အောင်လုပ်မိသောအဖြစ်ကြောင့် Morris တယောက်စူပူဆုံးမာတာခံရလိမ့်မည်။ယခုချိန်တွင်ရိုက်နှက်ဆုံးမနေမိပါမရှိတော့လဲမော်ရစ်သည်သူလုံမိခဲ့သည့်အမှားအတွက်တော့မလုံမလဲဖြစ်နေသည်သို့သောမြေရသောစင်ကြယ်မျိုးဖြင့်သူ့စိတ်ကိုသူဖြေနေသည်ထို့နောက်ရေသွားချိုးတော့မည်ဟုမကြတကြပြောကကန်းကြီးစီတို့ခတ်တုတ်တုတ်ပြေးထွက်သွားတော့သည်ရိုဂျာတယောက်သာကလေးများကိုစောင့်ကြည့်ရင်းကြံခဲ့သည်သူသည်လင်းပြတ်ကြခြင်းကလေးကသူ့သားရောင်သည်ထူးထူးခြားခြားပြောင်းလဲသွားခြင်းမရှိပါသို့သောအနက်ရောင်စပင်တို့သည်သူ့ခုတ်ပေါ်ကျော်နေပြီးနှစ်ဖူးကိုလည်းဖုံးနေ၏သုံးမုံနေသောသူ့မျက်နှာနှင့်တော့လိုက်ဖက်လာသည်အစောပိုင်းကသူ့ပုံစံအမူအရာကိုလူမှုဆက်ဆံရေးအားနည်းသူတယောက်ဖြစ်သာထင်စရာဖြစ်ပေမဲ့အခုနောက်ပိုင်းပုံကတော့မပောင်းတဲ့မပောင်းအပ်သူအဖြစ်ပါမြင်လာစေသည့်ပုံစံမျိုးပေါက်နေ၏ပါစီဗယ်ကအငိုရက်လိုက်ပြီးဆက်ကစားနေသည်မျက်ရည်များကြောင့်သူ့မျက်နှာပေါ်ရှိသဲများလည်းပြောင်းရှင်းသွားပြီဖြစ်သည်ဂျော်နီကသူ့ကိုကြည့်ပြီးနောက်သဲများတန့်ရှင်းပြည့်ရန်ရေချိုးဆင်းသွားသည့်အခါပါစီဗယ်ကထန့်ငိုနေပြန်သည်ဟန်ရီသည်ကစားနေရာမှညှင်းဝှက်သွားပြီးကမ်းခြေတစ်လျှောက်လမ်းလျှောက်ထွက်လာရာရိုဂျာကအုံးပင်များနောက်မှရှောက်လျက်ဟန်ရီသွားသည့်ဘက်အတိုင်းနောက်ကလိုက်လာသည်ဟန်ရီကတော့အုံးပင်အိတ်များနဲ့ဝေးရာတွင်လမ်းလျှောက်သွားနေပြီးသူကိုယ်သူနေပူတံမှရှောင်ရမှန်းပင်မတိတတ်သေးသည့်အရွယ်ဖြစ်သည်သူသည်ကမ်းခြေစီသို့ဆင်းသွားပြီးရေဆက်တွင်အလုရှုပ်နေပြန်သည်ပစိဖိတ်သမုဒ္ဒရာစီမှတက်လာသည့်ဒီရေကြောင့်ထုံးအိုင်တွင်ရှိဒ
the set is a tashini di, nyeni do ye bin di, second nemya, ganji si do, the lemmazi she do lagedi. Benega don't den like the pie, nyenta lado di ye re. Twin palm yen hindi, the walimya, a two pala di go. Chow tui pulando, the bin bo yao ladi, ye re rin yen yadi. A gong eglimya di, the ro im yen hindo, ayon kan ingan ya ne, the ro yao shi la ya, name ye di go. Susan Ejadi Nache, Bumwa, Gone the Ram Yai, Sumpy Bissimia Rupje, Throdwe, a Sam Yago, Sharpwe Drishinidi Gangli de Bielo, Tok Anglinia, Denet Wajadi Imian Wingo Gie, Henry Segunzaladi Line Rembalado, Ye Nunedi, Puyo Yo Dochang Lady Champie, Hoto Dito, Sharpi Toga, Ganji Bore, Sharpwe Ye Lone Jadi, Drawalimia Ilo Shamugo, Tencho Yan Josa Giladi Dochang Ne, Die Wendi Nyang Kupila Ao, Chia Jang Kuswelidi Die Ne Du, Togang Limiaga, Du Swe Tadi, Chichang Yan Yang Ne Du Swe Teddy The Rua Limia go, Ting Chong Nia di Kansa Jaja, a pure tatam hotobe, Lom Nia, Ayo Winsaladi. Do poor Tadi Miaune do Wayala di Gong Limia go, do Zagabio di, do Abedi, a main baby. Dia Bianjado di car, do Chia Quadere, Ding Jan Yikedo, a Gong Limia go gi, do the to get pension gipinadi. Ye Zedrin, Sang Jong Tang Chalai be, Gong Wong Tadi duet. Napumin yellow mia shido, Sabin yaga. A twill like Johnny the low. Nele ne me e, ne bushe no di. Mania di nyan and yabama. Tu canago bodo, a dying sam she, jasin e di. Rojaga, tu lo de miago sang gin e di. A sabine, tu di, jima bo omen de me, benzigo, guele, boni dole. Henry ga, a gong linia borinda, a yon wenzani doja. Tu ga, bo bo din din, treya like di. Ganji de shout, tu bian jimmy di car, basi verga, mu yoga tatwa bi piti. Johnny diao da jangabi, yerai nyago, a pine si yanidi. Tu diata tibi, de niga, a weyanido, basi vashiago, manga, ben yane lampanidi. Tu nao peshi senyango, roja lanyan yabi, Ralph Simon, Biggie ne, Morris do, diamond togosanidi, yiga male, the lelet tau ye lo shanidi. Roja di, can you decide not how ji dole, the root danga, jaya yu miada? Yodi at libi de checha, o yuan ya, de pepia lo dadi. Roja te, be chalse mien re, rebi bolo yue on di miadi, a kai ma julabi, tu be na da white, the pom pom yu jadi, tu guru matija, tu ta di bo masinabe, on di miago jilai, Henry go jilai lo nidi. On be nya ahma, Ao kan mye zi loa di, ma jo bi, nyo sa ta sa bi ta sa bao yao la do on bi niya jang. Ao kan mye zi la ma, chang tuat la di, chao ke li niya di, te di an nan nui tiang jene di. Roja ga, chao ke de long o gao lai bi, Henry go chen di lai di. Lue dwa do tu chao ke di, a si ngô ma de zwa, Henry yi niya be ngā kai lao gwa shi, yi re go jia dwa di. Roja ga, le ta sao sa chao ke niya su ga, tap di lai bian di. Dodo, Henry E. Babale, Chaukaisa area rego yao doa ao du mbye ye. Dro la gaya, lupwe si hao yi yin jie mu ya, da si ta di ya nyaga, mamye nai dole, kai ma zwa shi ni di di. Lupwe si yi yin jie mu ne ubri nya ya, tanga za ni do, kalit yao yi, babale go, mi ba pisi, si ya pisi, ye da pisi, di ze ubri nya pi pisi, a ga gwe be ta li shi di mho ba la. Ba uri ma shi zi amalu di a chen ka a chen ni miu pi bime, roja yi lam ya gu, lu yin jie mu ga ten chok ta se shi ni di di. Ye de ma, blong blong mi ni di a dan ya jang, Henry an o doa di. De de se se shi ni do, da dwa li miya ta ma, du a yong lue lai di. Jiao dong ya jia yao la jie mi shi di, guan la bu hu ren shi ni di, Henry di. A nao pa gu le ji lai do le, Li de ma bian wei la ni ze pito, jiao ke niya gu, du tri ma ta mi ba. Nao so, du gu, jiao ke niya pi, jip bao nao biang ni di roja gu bi, du tri ma ta mi bi, roja gu lai sha ni di, jek gu, lan mi lai di pi, biong bia lai di. Roja di, on bi nao gu bi gui lai bi, nye lo miya bokha bokha pi,
อัตชูมาก้าองค์มิงกูมีเนดีเฮนรี่ก้าเลยเจ้าแค่เนี้ยกูเสกมือซาอาเบทูเนียมาข้าควากาสั่นแล้วชาวตัวเลยดีโรจาเจ้าก้าเสกไว้กว่าสิที่เป็นเอาด้วยมาได้ยังเนดีโรจาเนี่ยลงพื้นจีดีข้าเจ้ากูมีตัวดีไอ้เอาด้วยยังเนดีตู้ดูกูลงช่วยรูปเพื่อสู้ช่วยเนดีเจ้าก้ารอพากูมาตรีมาทามิ ตัวอีเยจิตตัวเปลี่ยนหันแปลงเพื่อตัวกูเลี้ยงกับข้อต่อจากรูจังก็ตัวสีทั่วหลังแก่ดีเนี่ยอีสองเบ็ดเวนจูโย่ชงชงจ้าเป็นผิวผิวรูปเพื่อปีนี้ดีแต่เพื่อป้องกันท่าตัวยี่กันเลือดคุ้มสีดีซันเอริสเน็ตเบลดูกาทูเนียมาสั่งเลยดีเจ้าก็เนี่ยกูคุ้มเลยกันเบรนดูท่าก้ายูลาตัวตัวเยจิเนี่ยกูเพียงไรดีแต่เยก้าช่วงผิวยาวเนี่ย นอกจากเปล่าเลยอันนี้ยังส่งเสียงยาปลาดีมีบุมาอยู่แล้วตัวมีด้วยช่างคู่เลยปลาดีเจ้าก็ตัวเต็มแล้วที่ยานี้เนี่ยเลือกส่งเนี่ยรูจ้าก็เชื่อใจดีวัดด้วยก็อันนั้นไม่ขนาดงูนี่ยังไม่ตั้งไหนเนี่ยลูกมาเทนเนี่ยจะเป็นวิเอามางารูตายังงูยังไล่ตามอยู่บอกว่าเจ้าก็ตัวเนี่ยนากูส่งเสียงยาเทเล่นไหนดีเนี่ยนาจะวันเนี่ยเล่นบีตัวโตข้ามา ตัวกูน้ำเลยสวาจีนี่ดีรู้จักกูจะกัดทับอยู่ดีไม่ไล่ผู้เลยสุดท้ายตัวบอกว่ายกเชือกผู้เสกว่าจ้าเชรามิวเหม็นตีว่าเลยจะเป็นเรื่องยาวได้ปมมาใหญ่ผู้เลยรู้จักกันน่าเลยตัวบีลิลินนั่นเป็นปมสามเพื่อกังเฮไลดีอามวันนี้กูเหนียวดีเช็คสีดูดูลาบีไม่เห็นจะเย็บเพื่อจะคู่กูกังกว่าไล่ผู้เปลี่ยนเรื่องมาจะกัดหลังตาไลดีได้ดึงนิจังกว่า เช็คดีตุ้มยานาบอกมาอาชิวเนี่ยนิยามจ้าเล่นแล้วเนี่ยดีนิยามยาวูมีด้วยจังเพี้ยทัดเชนี่เปลี่ยนดีบาสก้ามอมโจเนี่ยไม่รู้เนี่ยอะไรแค่ตุ้มยานาโกยี่เดียวเปลี่ยนจีไลปีมาใจเดียเปลี่ยนทุกเพี้ยแกยืนนุ่งวิโก้แล้วนับเพี้ยยูกาเนี่ยน่าจะไลเปลี่ยนดีตุ้มยานาบอกเลยว่าฉันยานเนี่ยยังคงไม่จริงจังอ่ะทิ้งกันในปอลาดีโรจังก้า ใส่มาปานแล้วมาปานเดียวไหนดีสาหร่ายดอมสูบูจักดีเสียท่าเชียงเปลี่ยนดีปาร์ตเพนเน่ยังลงหัวกุ้งอยู่ผิวเสียสูดีจันยันน่าจะช่างกูเสียนิยามสูบียาเป็นน้ำมาเป็นมีอยู่ที่มีด้วยจังเนี่ยอันนี้ยังสูไหลดีการเย็นยันเปลี่ยนบอลเวนตุ้มยันน่ากูจีบโจซาไหลเป็นแม่อัตชูทุไหลตัวทั่วเลยจังเย็บยังอ่ะลูกขาดตัวก้าตุ้มปงเยกู ตัวเปลี่ยนจี้อาคันในเปลี่ยนดีสามเนอเอริสองดีคงลดคู่ยุ่งแก่ยี่แท้ท่าดีองดีคงกูไก่เงาตัวดูเท่าไรดีตัวมีนาบอทูจานในตอนนี้ยังมีจังเยี่ยมยันในเปลี่ยนสีตัวปงเยกูนักกูแทบปูบีเต้าป่าสอนยันไรยาดีกูปงเยกูเจ้าเสียดเส้นเดียวลุ่มยันไรยาดูอันอ้อตัวมีดีตัวดีเยี่ยมยังกูเล็บเสียลูกขลายบีเช็ดเช็มเม่มาจัดทายยันไรกา ใส่ลูกชาวสวายมาเลยดีอีกันเลยเป็นเรื่องตัวกูวันจีนี่ดีคลีนยาด้วยจังใครตัวตัวขนาดกูเนี่ยเสียเชื่อท่าตัวตัวมีนาดีใส่เวนซาเซียพี่นี่ดูเช่าชาเซียเลยกางนี่เป็นดีโอเฮเยบอกกับกางนี่ดีตัวแดงดีตัวสานี่ดีตัววาร์กางอีโอแดงลูลูจัดดีฉันเนี่ยตีเดียมากินลูนี่ตัวเดียวประมาณพี่นี่ดีผิวอันนี้เนี่ย อันนั้นยังป้องส่งในตอนนี้นะเจ้คงเปล่ากับเบลน่าตัวกันละดีเบลก็ตัวกูจีก้าเยี่ยมมือในยิงก้าเฮียดีเอเยียก้าช่วงพวกมีอาจารย์ดูเหมือนจะกวนตัวเราดีจัดดีอมวันนี้กูเนี่ยอยากน้ากูกันละก้าล่ะจะน่าไม่รู้กูเชื่อไปยังไหมได้ไปไหมจะน่ารู้ก้าล่ะงั้นเราไม่ไล่ตัวยังไหมแต่เด็กหลีตัวตัวไปแล้วเนี่ยทัวร์ยังไหมยันน่ะพงศ์สิ อดีตจะใครเสียมือกูอมวันเนี่ยมันลงสายไหนหนอบ้ารับดีเยี่ยชูกันมาจากกาแกงจีได้เศร้าลาบีองเป็นยัยดวงไทยไรดีเนี่ยเขาบอกที่กันในตัวสเปนยากูตัดเดินไรดีไซมงะยี่เดือนเช่ามีลูกค้าเนี่ยกูพอทาดีมอริสก้าได้เป็นทูเลจินไรดีเบกิก้ายี่เวจันเมื่อวานแลนด์ตลาดในปีหัวหาเกาจีไรที่หาเกาจีไร เดี๋ยวเราจะไล่เล่าหนีดีตัวเสกเหมือนซาโต้เจ้าอยากเห็นลิมยามาที่พงในตัวจ้าที่ไม่จำเชนตัวด้วยเสกเหมือนซาจะไม่ชีเป็นเช่นนี้ดีทูเชนด้วย
欧美澳洲台里的 rap 鼓面来的一段，而那都多台来的。娃娃盘盘呢，水牛羊到里的大爷半身白给的，泡米粥锅不差的，都进到来边，都面满啊，一样的来来茶里着的。周末要的面路阿龙人，都第二天视频么单都撇的。见路面一视频伢个，这路口古汤里家被撇到嘞，别给嘛。边个个视频把都比比，都搞某个视频伢个，对面搞某个没路，可得把打不嘛，可把把打对伢的。别给个表的，俺你那一路铺给啥个身上的啦？俺路对面嘛，都给枪插他们，比着。楼下面灯插三样，你两个阿几节身边人进来的，多多表内人啊，都过来嘞，拢来来的。比如雷言的声 ，TV 的楼，演员的眼睛的楼来地上铺路嘞。然后的，是靠球面那些，阿月代表门票的，别几个看卡来言，哎那里地上铺大土就是为路嘞，阿如嘛把大土蛮修，都超那些的嘞。然后个来起来比。谁没把的把丢的？毕竟的，谁别人因为啥搞那都撇的？路家挖豆豆，土阿阿呢？人人人们出土家嘞，得他的路，本来人家家嘞，西边都一列队么山的，都将是伢家嘞，因为啥搞的路？阿老么撇被卖了，都把那位手里一些苦苦的将来写的。过追那个追美人表来的 ，Ralph 也表过，毕竟个人多比，开门跑远木撇。阿这边马高来的，这个咯，走路路多几年阿家，别个要拉哩，阿边路底下好多棉片，表了三十家个，得谁多哩洗的？一到年阿节马嘞，阿人不把拉到，都以表汗手汗伢将当后背，都以挖豆豆过汗，土阿阿崩山，不能平面慢嘞，本来人家腰杆肉边，阿娘呢站住，拢不拢来钱都将来撇的，一口都是家包。Ralph 家表来请教，都的表现多变，都是成果，阿只条表来样的。阿如嘛都抢你娘子洗的，你那一只要的裤子露露牙了呗？他说阿如穿我的内面嘞，搞嘛里面阿姐姐，没啊，娘伊露水着啦，但嘛阿如转拉开门都要拉拉牛皮啊。哦，多三吧 ，Ralph 的空他来边，干一边洗头边笑拉声 ，Morris 伊。阿些么别的，对面土产来帮顾面来压的，表示阿张也是个 rough 新闻上目标端的，某日是不偏不拉了，都难熬的，白家家嘞，挂白家，某日是个小兵兵那些麻烦 ，rough 的，一来都水跟来生来的，这个罗嘞，西的面刚里面呢 ，rough 的，少个啥子那种呢，前年种刚里掉皮的，第二罗。没人压到六秒一两千五，身上没人，谁在家来呀？个谁表来骗啊？一生来，你养鸡，女女熬炖，你不咋弄来弄那边买路，都过谁在打没呀？是吧？可啥钱？一生见面弄没你多呗？天的公路，一望庙宇，身家家两几眼，干一差不多顾客拉个的，一年两路崩山么家骗你到别几个，都拿拉眼你的赚。Ralph 的毛孔表啊 ，A 来 B， 被一个门面前啊上里来的，对面那木呀，本来不准，但两年结果大比撇子撇，阿爹要听见来的，蘑菇小王哥，天天傻傻念的呀的，蘑菇小王是没没没懂两几年人家，看那家人有的没得一他也来 B， 我很来的，米糊瓜米糊，什么啊？一连嘛，他太阳就上来的。对面突然喊进来到 Morris 家，身边是都冷静来的，都吃两个表来宾。我们俩熬夜，你看不到变变身来的，都一手变来到旁边这个水友家，这酷酷个留言，一整片来的崩撇的。Ralph 家没得压力，那这拍片视频那个皮家，将那这拍个真正收他的。Simon 啊，一连嘛得来的，别几个。人们我旁边都那懂的人，本来不多，也是个随机来的。某日子旁边的包太多，都吃了那肠子龙土太米来的。刚里面阿龙陆陆续续骗的嘉宾 ，rough 的要打人在来的。别个个没用计算没的，把米我们对吧？我被骂来 rough，rough 个爸妈变没表吧？
Yaku, tu la terrain, napumbo octin lip. Yellomia go quenity sabingo, pedo quetadi. Go go shedo gonga, are you sighty needy? Tu cana go worrying, Samia pit, pupinity. Ruff, bema let them all. Simon a bema yabby, ruff tea needy, mogo sawango hlanty. Morris di, that bin the chuckle, chala yin, tu e balmy so go hlumpyaka, dore do bew and dobima, janya la dandy. Mogos a wine boring, me woo miago, a lone like bumjanty, a toad to topoma, land to in the abbey, tibi chin, limpian lady. Migo mia outrain, Migo count I get do, a yard cuckoo, what da land yaddy. Rough in yanadi, pew your doabi, the outtails gabio nidy. Throw maru migo, me mawe. Biggy, two bedo lanty lady. Take me meow. Do got ten lebby. ดาวมองกูจีนี่เนี่ยดิราฟกามูกูสวายสิเต็มมอสิยาสิโดอังแงมียาไล่จีนี่ยิงตุ้มยันหาบอเรนไอเย่ยาวมียาโปลาดิไซมองะตุ้มเนเปมาหินยิงตัดแต่ยาจีนี่ดิงารอมีกูเต็มมียาวมินุมียาจ้าละงารอมีกูเลชีเดมละปีกีกาเดียวดิราฟกากงเนี่ยสิยาโดตัดตัวดิมอริสกาอภิยาวลาบีเป็นเล็บกูจีนี่ดิไซมันเนี่ยปีกีกา ดาวมองกูหลังจีนี่ดีไปกินเนื้อหาดีโชว์แมนตัวบีไซมองะตะคุกุที่ไก่ตัวตีอลาท่าออกไลดีราฟราฟทุกออดันจ้าราฟเลจีไลดีตะคุกุเบียวงกว่างารุสิยะเช็ดจามีกูมินยังไรยาล่ะไปกีกะอโลดิจิเมนี่ดีราฟกะโมกุสวายสิลุ่มเดียนในบีพิจตอมีกูกูแต่เช็ดเดียนจีไลยินดาวมองกูเสร็จตัวเดียนดี ราฟเบียวว่าองค์ว่างารุเช็ดจามีกูกูมินยังไรยาล่ะไซมองะราฟกูเล็บเสียแล้วเปลี่ยนจูซาตัวเลยราฟกะเสียบีทัดตัวบีพอดีเหยียงกูเสียบีตัวตัวจังเหยียงไปหน่วยเหยียงพ่อทัดตัวบีเนื้อปูเต็มมาดเส้นเต็มอยู่ตังกูจ้ากะองเป็นยาเอามาเสียบีนี่ดีมาจามีมาเป็นราฟดีเนื้อปูเป็นยาจ้าตัวยาวสีตัวกะ ดูเว็บที่ล้วนนิดเพียงดูกรุ่นเลยแต่ยังแต่เจ้าเนี่ยเพียงที่เนี่ยตัวรอดีไซมอนก็ตัวน้องก็ตีไรดีบีโรมอริสไปกีกันแล้วอบอยดีราฟขนาดนี้ว่าองค์ว่านี่ว่าองค์ว่าบีโรตัวตีไรยะโดนจับมาเป็นมอริสลืมเจ้าตัวบางบีโรเนี่ยมีบีโชเลจัดดีกังลิลียาอยู่นับเพื่อมุกอุสวรรค์เชาด้วยเนาะมีกูมวยเนี่ยก็ลืมเปียงอาเจียนยดี แต่ตอนนี้กันจีบอรุณอ่ะเฮนรี่เนี่ยจอห์นนี่ก็ได้เอาเทจงงูนี่ตัวปัสสิฟิกูเตะที่แหลมเป็นในจ้าดีตัวต้องยาวกาโรใส่ลูกชาเสียเชนี่ตะคุกูลงมาตีไรจ้ารับดีตองเจชี่มีกว่าละส่วนเนี่ยตัวยาวดีค่ะขนาดน่าไรเองอัตตะกูต้องว่าจีสูไรดีจันชาชาดีเนื้อเป็นยาจ้าที่รัวเกดีด้วยกูลงดีเพียงนี่ตัวตุดกูลงดี สู้เชียร์เนี่ยจ้าตัวอย่างท่านนี้ดีตัวยันนี้ดีตั้งใจเต้นเนี่ยอย่างด้วยตัวน่าดูดีไรล่ะตัวมอริสกูอันนับเป็นใครอันนี้เหมือนกว่าเรนด้วยเลยอ่ะดีรับก็นั่งอบอยู่ไรดีไปกี่ยันยันมาลูเรกว่ามีเงินตัวลูเชนอะไรลูเรปีมาโอ้ยอะไรก็นับเป็นตัวเลจีดีกันจีเป็นสีมาจะลาตัวไปกี่กูใครยืนยันแล้วเนี่ยดี รับดีโมกุสวรรค์ไปกูจีนี่มาดังนั้นสิกูหลังจีไรกันดีรับชีดงชาดงเพียงนี้ดีไปกี่เท่ามันยังแมงกูเปลี่ยนอยู่เต็มตัวเลยเต็มหมดทั้งตัวมีกูสูงยันดีอพอกูยาวดีค่ะแมนเกลเลยมีเงี้ยนี่บีไปกี่ตู้น่าตัวยาวลาดีที่สองเนี่ยมีสูงเลยเต็มหมดดีเงี้ยกูมาเจ้ากูตัวมาละยังเล่นจะจีมาหูเนี่ยส่งเพื่อเช็มเจ้าตาหูรู้จ้าตู้ใส่กูพี่จีท่าตัวโตกาดีจีมาลาดี ทุกตัวก็จะมีรับได้ยาไม่ใช่เด็กเกอเห็นงูจุไรดีโอ้พยายามตัวบาบีกว่าตัวบียิ่งว่าชงดูเรื่องมายงกันบีตัวนี้ตัวไซมอนดีเลยมองให้หนีบีตุ้มยันนากาโชว์แม่หนีดีมีกูมีลุ้นใจในใจหนึ่งรับได้เอาเทอะมามาอายุยงพี่หนีดีมีบงอารมณ์ยิ่งหนีบีพี่ดีกันจีมารงอ่ะตัวเทนท่าดีได้ไหมตัวเอ็งเปียนยาวยืด อัตตาเดียยี่ป่าลาดีมีบงดีมีเงินเตยในวิพีจ้าด้วยไรจ้าดีมีบัวสาวมีมาชีจ้าดีด้วยบ้ามาอัตโตมจ้ารอดีเทมองดูบงพี่ตา
ကျွန်တော်ကိုစောင့်ကြုံနေသည်ရပ်သည်ပင်လယ်ဘက်သို့လှည့်ကြည့်လိုက်ရတွင်စိတ်ဝင်စားစရာတင်းမဲ့နေသည့်မိုးကုတ်ဆက်ဝိုင်းတစ်ပြန့်တစ်ပြိုးကသာသူတွေ့လိုက်ရတော့သည်မိโกရန်သည်လည်းဝိုးတော်သာရပ်သည်ကြောက်တုံးများကြားခလုတ်တိုက်မတက်ပြေးသွားပြီးတောင်စုံမော်တွင်ပြုတ်မချအောင်ထင်းရင်တင်းမောရှိရာကိုလှမ်းအော်သည်ပြန်လာခဲ့ပြန်လာခဲ့ကျွန်တော်တို့ကိုကဲပါကြောက်တောင်စုံမော်တွင်ရှေ့နောက်ပြ
င်ပြန်လာခဲ့ပါဆိုင်မွန်နဲ့မော်ရစ်တို့ရောက်လာသည်သူတို့ကိုမျက်တောင်မခတ်တမ်းစိုက်ကြည့်နေသည်ဆိုင်မွန်ကလှည့်ထွက်သွားပြီးမျက်နှာပြစ်လိုက်သည်ဘရပ်ဤစိတ်ထဲတွင်တနှုန်နှုန်ခံစားနေရသည်သူတို့မီးမြိန်ပလိုက်ပြီးသူမရောက်ဘူးသည်တောင်ဤအခြားတစ်ဖက်ချမ်းကိုသူကြည့်နေချိန်တွင်မော်မော်ပပန်းနဲ့ရောက်လာသောပီကူကိုတွေ့ရသည်ရပ်သည်သူ့လက်သီးကိုနီမြန်းလာသည့်အထိဆုပ်ထားပြီးခတ်စိမ့်စိမ့်ကြည့်ရင်ဒေါသတန်ဖြင့်တကီကိုညွှန်ပြလိုက်သည်ဟိုမှာသူတို့တွေလာပြီရေစက်နှင့်နီးသောတောင်ချီအောက်ဖက်မှကျန်သူများစီတန်းကတက်လာနေကြသည်တချို့ကောင်းလေးများမှာအနီရအုတ်ထုံးမှတပါကိုလုံးတီးဟုပြောရမလို့ဖြစ်သည်သူတို့အားလုံးသည်လက်ထဲမှဝါကြုံများကိုလေထဲမြောက်ကပန်းပြိုင်တချင်းများအော်ဟစ်သည်ဆိုကလာနေကြပြီးညီကိုနှစ်ယောက်ကအထုပ်ကြီးတစ်ထုပ်ကိုဂယုတစိုက်တင်လာကြသည်အဝေးကြီးကလေးကထိုလူတန်းကိုဥဆောင်လာသည်စပင်းနီနီရှေရှေဖြင့်ကောင်းလေသည်ဂျက်ဆိုတာကိုတော့ဂရက်ကသိနှင့်ပြီးဖြစ်သည်မိုးကုတ်ဆောင်ဝိုင်းကိုတလှည့်ဂရက်ကိုတလှည့်ကြည့်နေရမှဆိုင်မွန်သည်ဂရက်ကိုတလှည့်ဂျက်ရှီယာကိုတလှည့်ကြည့်နေပြန်သည်သူမြင်နေရသည့်မြင်ကွင်းမှာထိုက်လန့်စရာ Ruff ကဘာမှမပြောတော့ Ruff ကဘာမှမပြောတော့ဘဲထိုလူတန်းနားသို့ရောက်လာသည့်အထိစောင့်နေသည်ထိုလူတန်းစီမှသချင်းဆိုတန်ကိုကြားနေရတော့လဲခက်လှမ်းလှမ်းတွင်ဖြစ်နေသည့်ဖြင့်ဘာရီဆိုနေမှမသေးခွဲပါ Jack E နောက်တွင်အမွာညီကိုနှစ်ယောက်သည်တဘိုးကြီးတစ်ချောင်းကိုသူတို့ပခုံးဖြင့်ထမ်းလာသည်မညီညာသောမြေပြင်တွင်နှစ်ယောက်သာလေးလံစွာထမ်းလာသောကြောင့်သူတို့ထမ်းလာသည့်ဝတ်သေးကောင်းသည်ဟိုဘက်ဒီဘက်လွယ်ရန်နေကမြေကြီးနှင့်ထီလူမတက်ဖြစ်နေသည်အောက်ကိုစိုက်နေသည့်ဝတ်ကောင်းကြီး၏လေပင်မှာပြက်လူနေပါဖြစ်နေသောကြောင့်ဝတ်ကောင်းကြီးကမြေပြင်ပေါ်တွင်တစုံတစ်ခုကိုရှာဖွေနေတဲ့ကဲ့သို့လှုပ်ရမ်းနေသည်နောက်ဆုံးတွင်မိလောင်ပြင်မှမိသွေးများဖြင့်ပြာပုံပေါ်သို့သူတို့လူတန်းဖြတ်ကျော်လာသည့်အခါတွင်သူတို့၏အော်တန်များကိုပီပီတတကြားရသည်ဝတ်ကိုတက်လည်းဘင်းကိုပြက်သွေးတွေပက်ထန်းကြတဖြည်းဖြည်းသူတို့အော်တန်များပြည်ပြင်စွာကြားရပြီးထို့သောအော်ဟစ်တန်များနှင့်သူတို့ရှိရာတောင်ထိတ်နေရာသို့ရောက်လာကြသည်အော်ဟစ်သည်ဆိုနေသည့်တချင်းဆိုတန်လည်းရက်တန်သွားသည်ပီကီကငိုနေသည့်ဖြင့်ဆိုင်မွန်ကချက်ချင်းအငိုတိတ်ခိုင်းလိုက်သည်မျက်နှာတွင်ရွှွန်များလိမ့်ချထားသောဂျက်သည်တောင်ပေါ်သို့ပထမဆုံးရောက်လာပြီးလှံကိုမြောက်ကင်ကစိတ်လှုပ်ရှားစွာဖြင့်ရက်ကိုလှမ်းပြောသည်ဂျီဆာငါတို့ဝတ်တကောင်ရပြီငါတို့ဝိုင်းပြီးအငိုက်ဖမ်းခဲ့တာအချောင်းဝတ်ဖမ်းသူများမှလည်းအတန်များထွက်လာသည်ငါတို့ဝိုင်းလိုက်တာငါတို့အငိုက်ဖမ်းခဲ့တာဝတ်ကောင်အလိုက်တာကွာအမွာညီကိုကသူတို့နှစ်ယောက်၏အလဲတွင်လွှဲရမ်းနေသောဝတ်သေးကိုထမ်းလာရက်နေသည်ဝတ်သေးစီမှအမဲရောင်တွေးကွက်များသည်ကြောက်သားပေါ်သို့တဆက်ဆက်ကျနေသည်အမွာနှစ်ယောက်စလုံးဥမျိုးပြီးပျော်ရွှင်နေကြသည်ဂျက်ဒီလဲရက်ကိုပြောစရာများမကုန်နိုင်အောင်ရှိနေသည်ဂျက်ဒီတလန်းနှလန်းလောက်ကခုံလိုက်ပြီးမှအိန္ဒီပြန်ဆဲကကျုံဖြည့်ဖြည့်အမူအရာနဲ့ရက်နေပြန်သည်သူ့လက်ပေါ်ကသွေးများကိုသတိပြုမိသွားကမှညနာရှုံမဲ့သွားကသွေးများကိုတုတ်ပြင်းရန်တခုခုလိုက်ရှာရင်းကသူ့ပေါင်းမီတူတူကိုကတ်တုတ်ကရင်နေပြန်သည်ရက်ကမင်းမိနှိမ့်လိုက်တာပေါ့ချက်ကညှော်လင့်မထားသောမိကွန်းကြောင့်စိတ်နှောက်ယှက်ဖြစ်သွားတော့လဲအလွန်ပျော်နေသည့်ဖြင့်ဘာမှခရုမထားတော့ပါငါတို့မိပြန်မှုလို့ရတယ်လေမင်းငါတို့နဲ့အတူတူလိုက်လာတဲ့နာရက်ငါတို့တော်တော်ကြိုးစားခဲ့တာကွာဒီညီကိုနှစ်ယောက်ဆိုဝက်ကိုထိတ်တိုက်တွေ့တာငါတို့ဝက်ကိုပြစ်လိုက်တာငါကအပေါ်ကိုပြုတ်ကြတာငါကလေပင်ကိုဖြတ်လိုက်တာချက်ကဂုံယူစွာပြောနေသလိုခနာမငြိမ်လဲဖြစ်နေသည်ရက်မင်းလှန်ခဏပေးပါလားလန်ကိုင်းယူမှာအမှတ်သားလုပ်ပေးဖို့လေကလေးများသည်စကားတပြောပြောဖြင့်ကခုံနေကြသည်အမွာညီကိုကတော့ပြုံးမြဲပြုံးနေကြသည်သ
ตัวเรื่องยังอีกว่าช่วยนี่ล่ะเว้ยไม่รู้ผมยินเสียงเนี่ยเจ๊กะจะเต้นเต้นเยี่ยมมอเหี้ยเจ้าหนี้ดีงารู้เนี่ยได้อเมริกาตัวเมย์ไม่รู้มันเสียชีวิตหรอรับกะเอ็กเวกเวตันเพียแทบเอาไปไม่เป็นดีไม่รู้มีเนี่ยไรด่าล่ะฉันไม่ไรดีไม่กวนจังเจ๊กเสียงน่าเสียชีวิตตัวบีอมวันนี้กูกูหลังจีไรดีวิโดรับกูเปลี่ยนจีไรดีงารู้อเมริกาตัวเล่ตัวรู้อะไรกว่า วันมูจาราลูอาลงลงลงชิวเลยตรงหัวบ้านข้าระบ่เจ้าเนี่ยยังก็ลงมีดอมกูเปียกกูตีตัวบีตุ้มยันน่าเย็ดตัวบีมีเงินตัวรัตนาอีตัวมโหน่าน่าเล่าบอกว่างารุปเจ้ามวยไปไหมเลยเจ็บดีรับอีแทนยาที่เนี่ยขนาดกูกูทริปยูมีตัวกาเลี้ยวลงเนี่ยน่ามาตามยาที่นกใส่ตัวจ่าดีจงด้วยกันเนี่ยด้วยจงเนี่ยตุ้ยเปียกเสียงหูกูตาเจ้ากันยาไปเลยดี วันนี้ยงยันสังเกตจงกี้ยาดอกพิญญาก็ตุกตุยเรื่องจีนดีแต่ชีดระวังกังวลกว่าเส้นอปายใต้ยุ่ยอัตตะกูลูนังเกดีอังเวจังกูตาตุกใส่เทสเวนดีเจ้าก็ตุเล่ามังยาโก้สันดานายตุยรีกว่ามีมุมยินเสียงเดแต่ใส่เนี่ยดอกมอสูพยายามยาสุญญาลาจัดยันดีรับดีและทุกเพจสิบเอ็งกูน่าตัวหลายปีจันและทุกเพจ เช่นนี้เนาะมอกสวรรค์สิ่งแห่งยมยานเปลี่ยนที่ตัวเดิมมาเจ้าลางาโทษตาตันปานีตัวจังวัตตาตมานยาหนึ่งตัวจ่าดีเอริมาติมอร์เซงอุดไปลายยาละเช็คดีใส่เพื่อเสียเจ้าหยาญยาโก้แต่ยังเนี่ยจงดุยยาตัวจังอาลงเนี่ยวิยาโก้มาติมตาช่างทัวร์ลายดีวักโก้และเพื่อเจ้ากันนะตู่ดาวโก้สวยทุกตัวลายดี รับกะตู้เล็กกูเปลี่ยนชาไลบีและดีกูจึงจะสวมสุขันทายตรงยืนนี้ตัวแทนที่เต็มหมดสิยาวลาละกว่าเมนูว่ามีบุบุไม่ยังเอาเศร้าเมลูเปียวทาบีอากูรอเมนูว่ามีหุ่นยังไรเดรับดีชิลันตะลันชิดูไลบีตู้กูเปลี่ยนเลจีนี่ดีเจ้ากูยันเลเชียนสายไลดีเอริเต็มหมดังฮารุมีฮารุเอ็นเจียวบีอีพีเจ็ดดี ไปกี่ตัวต่อคาดีนอนหลับดีสองช่องในหน้ามือกูจงด้วยลายดีตัวจังตัวอีเชสเซ่เจ้าเซ่ดูเจ้ากวาดตัวรอดีดูดีสุชาเจลังซ้าโอเฮไลดอดีเมื่อเราด้วยรีอเมริกาดารีเบตีเย่แจ็ค เมริดูเราเอ็นยังไม่กี่สาขาไปกี่กูไปดูตรงเพลย์ไลดีงาข้างสามเมื่อเมื่อเราเจอตัวเราอย่ามาเมื่อเราเจอไปตัดดี แต่เราเหมือนสาวผมยาวปีรอไม่ไล่ผู้ไปอาตันบีไม่มีอยู่ยังจะได้รับดีเลือดทรวดบีขนาดจางยังไงดีแต่น้องๆพี่นี่ต้องคันซาจะจังน้องมาปุ่นทรวดยังดีแต่มอดสิลาดว่าร่างกว่าไม่ไล่ผู้มากลิ้งเอเดียวกับชมวยชาวกังหูไล่ดีสิบเอ็งเอเดียกังหาดีแม่เดียดคู่กูตัวอาลงทบบ่าวไล่จัดดี ว่ากูเข้าเพียงนี้ดอเจ็ดดีตัวมีอันเทียนนี่เย็นนี่ดีลูกสาวเรียกยังจีกว่างารู้อารมณ์กูรู้เลยรับการเสียละดีเจอร์วิสเอาไปมาเมื่อกองขอตัวเองงามเจียวบุ้งเมื่อไม่ไล่พวกกูไปงารู้เห็นซาลูเลยหรือกว่าเจ้าเห็นส่วนเจ็ดก้าตัวเป็นนี่ดอท้าวกันเลยมาจะทายดีกองเลี้ยงยันเชียนสายไล่จัดดีจะเพื่อนคงอยู่เสีย แต่จ้าสิลูกชายจะเก่าหน้าดีอเมริกาจังจะมุ่งนิบิวหันเนี่ยเปลี่ยนแทนตัวมีจ้าลูกชายมุ่งชิดเกิดตัวแต่ชาเพื่อนเลยอาลงต้องตานี่ดีลูกอินสันน่ะอเมริกาคงใช้ยืดเว็บเพราะว่าเป็นอติยาลูกเต็มดียาญาโกอันนี้น่าขังอ่ะลูกสาวในมือลูกอาชีนี่เป็นดีเจ้าก็ยันเชียนสายนี่ยังอ่ะถ้ากูเป็นเลทเทตุเปียงกันเลยบีกันนี่ต้องสิบเอ็งกูอาตัวตัวเล็บเจ็ดตัดเป็นเลยอ่ะ นับผู้บริวัตรตัวมีอาเปียจันตัวดีเป็กกี้ก็วิ่งเบียวเบียนดีไม่มีอารมณ์ไม่ยิ้มจะเต็มบุ้งไม่แม้มีอยู่สมุยทำเมลูเบียวบีดอเป็กกี้อีสก้าส่งดีเนี่ยอาชางกลิ้งยากะทบทุลายตีลาโอ้เห็นหัวใจไหลแต่ยากจังเจ็ดทบปวดตัวดีตัวอินยังลงเบียดยานยาเรียนเสียยังตะเช็ดเล็บตัวดีเสียดูชิดแล้วตัวไรกะตัวเนี่ยนิสัยพี่ตัวเป็กกี้อีวันไปกู และตีเนี่ยทุชาไหลดีอิงคะแนนจะเช็ดนิ้วกาไปกินเลจ่าตัวยาจะกัดตู้ปอกกูควายเลียตาจะตัวดี
Jack Shayan Yanley, or Henny Dama, Chandan B, Jumper Puigan Lady. Mimalo Chilip your hickam, Paddy. Ravka, Shigo Chitalan, two light chainway. Jacka, Biggie E. Kango Yacha Lady. Biggie E. Yan Man, Rentra Dwabi, Jow Domo, Tringanet, Sammy Yang, Jack Wedwaro D. Biggie D. Jowland the Jow Ongui. Nam Yaman, Nam Yaman. Pazaka Oye, Yaman Shiasi do Dwa Lady. Simon Ga, Yaman Jack Wedwa D. Niago, Biggie Tay Yang Nabi, Biggie Go, Yaman Kaupi Lady. Nam Yaman, Man the Pep Wedwabi. Biggie D. Mango Dalibi, Majima Chan Tianji. Nava Yaman Shilum Pipuqua, a good to Pepe Janore, Mindy Nio Bogua, not Jantime. Checka, Biggie Tando Dola di car, Biggie D, Throne Yau Chashi, Jaudon Yido Tombodo, Go Dalidi, Jaudon Bodo Yau di car, the Petredo Yama Alma, Yellow Miati, Checko, Sensei Wawa Ginidi. Checka, Biggie Jaudon Mo Debbie di Bonsandai, Lilo Biabi, Biggie Pio di Dandai, Nau Bianga, then Pio Lady. Eh, Nini Umpoqua, Mindy me, yeah! Biggie Pinibon me. Jack eat the mellow tart or than do net, or he like than do ga, Kalim yahoo, wedge out was it. Jack lay, Ada dwabi, Biggie go sappy, now beyond lady dread, Kalim ya ye than ga, battle me out in lady. Along with Ginny the rough ga, same gump to dwabi, Nakango me like ga. Menu mediao, no no navy. Rough ga beauty. Jack ga along tema quetrabi, rough go mian amuga, or beau lady. Gong me. Duga, Biggie, Raffney, Dumbo soup, along with Gilady. Mean a patabi, not down my mare, not same gomau. Not solo rava. Jan may like Pedania Tama. Ye more than ya, Sunyan Dodandy. Titica ye jadiga, check it, Lisa Zia Gandhi, a few mugo, net that Gina jadi the bobby. Throw it me anyway, Gija dog gets out of Fugo, long nine gay the checka. Yea, yo, yo, down my lady dread. A man bedroom she may be. Rough got, do that pinny jimma. Malu a bed dim my lady who tell I jaddy. Toja, rough tamma, let can't mind love, though a peer to cuckoo, throw your lenny. Toja, you will rough my bean, I'ma. Edo long beyond my you though, check e, yam bea moon, sickalom yati, let's our name who go, do my jim champion eddy. Me let yin gabby be, the more to see let look dog gabby. Tago round through, namely Nijadiva. Dubasama, did he lay pissy me zagamute? Toda zagaguda, rough tama, trepoladi. Dinlo long pianida, but then you better. Dorte de culo, they say to Adadlo. Jack in yellow dairy, na lay and kekedi, a yard could shut down to abbey, then lay duck with Dwadi. Now so not, rough got, let show like thee. A song does gago pure like thee. Gamily. Me pian huijame. Dema who be biao dwabi, along the dejo japs dwajadi. Ravka, Bama tamabioro, Bama lemelo dobe, Tuchera au sheep, pian yahu da mongi lady. Checka, oje oje ne dejo song pian lady. Duga a main we be in, the chin so light, will seem more like it. Dick takes the same needle, Ravko de main lo pian lady. Don't be anziamalo di, a pew moom yada, pito jamle, Ravka. ยิงเนี่ยได้ยิงนี่ไล่ดิเช็คมาซะอยู่เปดูก็มาตุกูဝင်လို့ပို့မတောင်းဆိုပဲနောက်ဆုံးတွင်အစင်ပြေလှတော့နေရာမဟုတ်တော့လဲမူလနေရာမှာ၃ကိုင်းမြအကွာတွင်မိဘုံတက်အတွက်စီစဉ်ပြီးသွားကြပြီဖြစ်သည်တနေ့လုံးကြုံတွေ့ခဲ့ရသည့်အချင်းရများကြောင့် ရိုးနှစ်ယောက်ကြာနိုင်ငံမြင့်မြင့်တစ်ခုကကားချလိုက်တယ်လို့ဖြစ်သွားသည်မိမွေးရန်ပြင်ဆင်ပြီးတော့အခြားပြဿနာတစ်ခုပေါ်လာပြန်သည်ချက်တွင်မိမွေးရန်အတွက်ဘာမှမရှိရက်ကဘီဂီထန်သွားပြီးမျက်မှန်ကိုယူလိုက်သည်တွင်ချက်တယောက်အံ့ဩမှန်တက်သွားသည်ချက်ကမဆိုင်သူတယောက်လို့ဖြစ်သွားပြန်သည်ချက်နှင့်သူ့အကြားတစုံတရာသောဆက်သွယ်မှုမျိုးရှိနေခဲ့လျင်ဆိုလင်တောင်ထိုဆက်သွယ်မှုသည်ပြတ်တောက်သွားခဲ
Rav ka du tau bi, nyan man ma de sen, ni yang ji ya yu bi, mi mwen ne sen, Vicky ka nang ma yan ne di.
Mitao ya do ka, the giga nyan mango lan you lady. Kayan yang, ani yang, ling mo yang ro tau baga, the ling ling tala di mitao ya shirin, dema hum yale, di yo doa jaro di. Begin a ref about when, along me won't be rain, wine time like jadi. Check up, what go pianese, gong le chuga, down song out be singa, ten doa gong jadi. What they gong so tado dango, me will worry doing ye, wine gang ta jaya, what a gong long me checking.Don't dang at ye, join to a deed dread. A dance at chugu quay yuga, the zoo too like jabby, the zoo then yago ganda, meet out terry, a dan yago tucking jaddy. A dang yin, gleam yale, a bulang jaddy. Ruff garro, the ye janity. Do the a dago de jahla do mium hotole. Did the nah neck and yago da sani adoja, luga adia chenady. Toja, majetia da don't drongo, swear you be, mumbulu de ganglo, a badia.Kai wala di, begi di, te ye cha le, nga go msa ya wu la. Chek ka anna bia di de bopje, tu go pe ta jen di. Do do, begi go pe lai le, tu go yesa du du pi nien cha ro ni. E me lai de che ma me ma ba wu le. Ref ma ba wu le, sai mo le ma ba wu le. Me a ta ga yo, kanan de ga, a ta sa ya ra ne pa tu ma mo lo le. Ref ga, to bi bia go, sai ma tam ta ne nge ji ne di.Amwa ni go ni bigi jya rin thai ni do, saai mo ngak, pasak go tau lai bi, tu ta rong rong ngu, chao tong bo ma jo ga, bigi si pi bi lai di. Ni go niya gwa tkikki ye lai bi, saai mo shep bi ka ngon dwa di. Thu che nui, jek ga kong tha lai bi, a ta rong rong ngu piu ga, saai mo chrao na do pi bi lai di. Sa li hi ga? Tu ga saai mo ngu ka seng seng ji yin piu lai di. Yu lai li? Tu di...Kalinya yi le rin shi ni do, tu pana ngu, da ban le yin, a long ngu, le ji lai di. Minu gong sa wu nga, a me lai bi shan ta ra. Tu yi re ni, tu yi ne rin shi ni di, li yi dwe po bia chen ha, ma san dwa di, kan bien hu do ga, an o siya gong la ao, do da ti bang sa ga, bao gwe du ti la ro di. Nga ga nyan na gu si che ya re, dik dik li chang bi dwa, ma ya ya an wak gu ta.အခုတော့မင်းတို့ကစမင်းတို့အလုံးကစအဲ့တော့ငါကသူ့ဒေါသတန်အောက်တွင်တစ်ဖွဲ့လုံးညီတက်သွားကြသည်အသားပြင်ထမ်းမှထွက်ပေါ်လာသည့်တစ်ဖြောက်ဖြောက်အတန်နှင့်လောင်စာထင်းများစီမှတစ်ဖြက်ဖြက်မြည်နေသည့်အတန်များကိုပင်ရှင်းရှင်းလင်းလင်းပြပြသသကြားရသည်ချက်ကသူပြောတာကိုနားလည်ဟန်ရှိမရှိစူးစမ်းလိုက်ပေမဲ့အလုံးကသူ့ကိုလေးစားသည့်အချိန်ဖြင့်ကြည့်နေသည်ကိုသာတွေ့ရသည်ရက်ဖ်ကတော့အချက်ပြမိပုံဟောင်းမှပြများပေါ်တွင်ရက်လျက်လက်တွင်အသားပြင်များကင်ထားပေမဲ့ဘာတခုမှဝင်မပြောပါထိုစဉ်မော်ရစ်ကတိတ်ဆိတ်မှုကိုဖြိုခွင်းလိုက်သည်အားလုံးသဘောတူလက်ခံနိုင်သည့်အကြောင်းကိစ္စကိုသူစတင်သည်ဝက်ကိုဘယ်ကရတာလဲရိုဂျာကတောင်ဤသူတို့အယောက်ပေါက်နေသည့်အခြားတစ်ဖက်သို့လှမ်းပြသည်သူတို့ကအဲ့ဒီနားမှာပင်လယ်ဆက်နားချက်ကရုတ်တရက်ဝင်ပြောသည်ငါတို့လူဖြန့်ပြီးတွားတက်သွားပြီးတော့လှမ်းနဲ့ချောင်းပစ်တာဒါပေမဲ့လှမ်းတွေမှာတင်းမပါတော့ဝက်ကိုစိုက်မနေပဲပြုတ်ကြတယ်ဝက်ကထွက်ပြေးတာကွာအော်လိုက်တာလဲစူညံနေတာပဲအဲ့ဒီမှာဝက်ကဒုဘက်ကိုပြန်လှက်ပြေးလာတဲ့ချိန်မှာအားလုံးဝိုင်းပြီးဝိုင်းပြစ်ဖမ်းပလိုက်တာအဲ့ဒီမှာဝက်ကသွေးတွေတော်တော်ထွက်နေပြီကောင်းလေးများကလည်းအခုမှအသက်ရှူချောင်းသွားသည့်အတွက်သူတို့ရဲ့စိတ်လှုပ်ရှားမှုများကိုပြိုင်တူဝင်ပြောကြသည်ပထမတစ်ချက်မှာတည်းဝက်ကမပြေးနိုင်တော့ဘူးကွာအဲ့ဒါနဲ့အားလုံးဝိုင်းပြီးတွေ့ထက်လိုက်ရမှာငါဝက်ကောင်းကိုဖြတ်လိုက်တာအမွားညီကိုကပြုံးရွှင်နေသည်ထို့နောက်နှစ်ယောက်သားထခုံပြီးပတ်ချလှဲ့နေသည်ကြံလူများလည်းဝင်လာပြီးဝက်လူအော်သူအော်သူကအော်ကခုံနေကြတော့သည်အဲ့ဒီချိန်မှာပင်မော်ရစ်ကဝက်ကောင်းလိုအယောင်ဆောင်လိုက်ကလူအုပ်ကြတဲ့အော်ပြီးပြေးဝင်လာသည်အမဲလိုက်သမားများကဝိုင်းဖွဲ့၍သူ့ကိုဝိုင်းပြီးရိုက်ဟန်ထုဟန်သရုပ်ဆိုင်လိုက်ကြသည်။တကြဟေ့ထုကြဟေ့ဝက်ကိုလေတကြဟေ့ခေါင်းဖြတ်ကြဟေ့ဝက်ကိုလေ Ruff ကမနာလိုသလိုလိုအားကျသလိုလိုအကြည့်ဖြင့်သူတို့ကိုလှမ်းကြည့်နေသည်။သူတို့ခြေကုန်လက်ပန်းကျသည့်အချိန်မဆောင်တော့ဘဲသူပြောစရာရှိသည့်စကားကိုအားလုံးကြားအောင်ပြောလိုက်သည်။ငါအစည်းဝေးခေါ်မယ်။ဝိုင်းဘက်ကနေသည့်နေရာကတယောက်ပြီးတယောက်ရက်သွားကြပြီးသူ့ကိုလှမ်းကြည့်လိုက်ကြသည်အမောင်လေးကိုတွားရမယ်ဆိုရင်တော့ငါတို့ခရူသည်မှုတ်ပြီးစီဝေးခေါ်မယ်အခုငါခရူသည်မှုတ်လိုက်ရင်စင်မြင့်စီကိုဆင်းလာခဲ့ကြတော့အခုပဲသူဒီပြောပြီးသည်နှင့်လှည့်ထွက်သွားတာ
当奥西都生多罗地。